ရခိုင်တပ်တော် AA နဲ့မြမတပ်မတော်တို့အပြစ်ခတ်ရဲစဲရဲတဘောတူညီမှုရရှိခဲ့ပြီးတဲ့အတွက်ရခိုင်ပြည်နယ်ကိုကုန်စည်စစ်ဆေးမှုပြုလုပ်နိုင်ဖို့ရန်ကုန်စစ်တွေလမ်းကြောင်းကိုဖွင့်ပေးဖို့လိုအပ်တယ်လို့မောင်တော်မျိုးကကုန်တယ်ဦးတန်းနိုင်က CNI ရဲ့ထဏာကိုပြောပါတယ်လက်ရှိရခိုင်ပြည်နယ်အတွင်းမှာ AA နဲ့မြမတပ်မတော်ကြားတိုက်ပွဲတွေကြောင့်ပိတ်ဆို့ထားတဲ့ရေလမ်းကြောင်းနဲ့ကုန်လမ်းကြောင်းတချို့ကိုပြန်လည်ဖြတ်တန်းခွင့်ပြုလိုက်ပြီလို့သိရပါတယ်ကျွန်တော်စစ်တွေလမ်းကိုဖွင့်ပေးမှာကုန်စည်စစ်ဆေးမှုကလုပ်ရမှာလေကျွန်တော်ခိုင်မာဒီကအဲ့ဒါကြိုးရဒီနိုင်ကြီးလေးရှိတာတော့အိုင်လန်ဘက်မှာစစ်တွေရောက်မှာတဲ့နေဒီကိုပြောင်းအောင်လို့ပေါ့ကိုသွားရအောင်အဲ့လိုမဟုတ်ဘူးလေဝိဒရာမောင်းလို့ဖွင့်မယ်စစ်တွေကိုခင်းနေဘူးဆိုရင်ဘာမှတော့ထူလာတယ်မရှိပါဘူးမြမတက်မတော်နဲ့အေးအေးတိုက်ပွဲတွေကြောင့်ရခိုင်ပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းကိုပြည့်စွက်နေတဲ့ကုန်းလမ်းနဲ့ရေလမ်းကြောင်းတွေကိုပိတ်ထားတာက3လခန့်ကြာမြင့်ခဲ့ပြီးတဲ့နောက်2022ခုနှစ်နိုဝင်ဘာလ29ရက်မှာတချို့သောလမ်းကြောင်းတွေကိုပြန်လည်ဖွင့်ပေးခဲ့ပါတယ်။ရခိုင်ပြည်နယ်အတွင်းပြည့်စွက်နေတဲ့ရေလမ်းကြောင်းတွေနဲ့စစ်တွေရတဲ့တောင်ဘူရီတောင်ရေလမ်းကြောင်းကိုလက်ရှိမှာဖွင့်လှစ်ပေးထားတယ်လို့ဆွေးပြည်တဲ့ရေရင်ကမန်နေဂျာဦးဆန်မော်သိန်းကပြောပါတယ်။လုံးလုံးတွေကတော့ကျွန်တော်တို့ဒီဘက်ဟိုပိတ်ထားတဲ့လမ်းကြောင်းတွေတည်းကဆိုရင်စစ်တွေကနေရတဲ့တောင်ဘူရီတောင်သွားတဲ့လမ်းကြောင်းကိုစပ်ဖွင့်ပေးကြတယ်။ငကိုတုံးကတော့ဟိုစစ်တွေကနေကြောက်ကြီးရမ်းတဲ့တောင်ကုန်းကောင်ဆိုတဲ့လမ်းကြောင်းရှိတယ်။အဲ့ဒါကတော့မပိတ်ခဲ့ပါဘူး။တဲ့လမ်းကြောင်းတွေဖြစ်တဲ့စစ်တွေညောင်းဦးတို့စစ်တွေရတဲ့တောင်ဘူရီတောင်ရဲ့စစ်တွေပေါက်တော်မင်းရဲ့အဲ့ဒါကိုပိတ်ပါတယ်။အခုကျတော့အဲ့ဒီပိတ်ထားတဲ့ခဲကစစ်တွေရတဲ့တောင်ဘူရီတောင်ကိုပိတ်ပေးပါတယ်။ဒီလမ်းကြောင်းကတော့မောင်နှုတ်ဘက်ကိုသွားတဲ့လမ်းကြောင်းပေါ့နော်မောင်နှုတ်ဆိုတာတင်လာတဲ့လမ်းကြောင်းကိုကျွန်တော်တို့ရေရောင်ဘူးတီတော်ဆိုရင်ဘူးတီတော်ကကျွန်တော်မောင်တော်တို့ပြန်လာတာဆိုတော့ကျွန်တော်လည်းဒီကြီးရဲ့လမ်းကြောင်းကိုမှာပဲနော်အဲ့ဒီနောက်မင်းပြပေါက်တော်မြေပေါင်းရောက်ဥဖက်ကိုဘယ်နဲ့မှပြည့်စုံခွင့်ရမှာကိုမသိသေးဘူးလို့ဆွေပြည်တဲ့ရေလိုက်မန်နေဂျာဦးဆန်မော်တိုင်းကပြောပါတယ်ခိုင်မိနဲ့အတွင်းရေလန်းကြောင်းနဲ့ကောင်းလန်းကြောင်းတွေကိုပိတ်တာပြန်လည်ဖွင့်လှစ်တာတွေကိုတရားဝင်ကြေညာတာမရှိတဲ့အတွက်ကုန်ကားတွေတွာလာဖို့အတွက်စုံစမ်းပြီးစောင့်ကြည့်နေတယ်လို့မောင်တော်မျိုးကကုန်တယ်ဦးတန်းနိုင်က CNI ဒေသခံကိုပြောပါတယ်ဘယ်လိုလဲလမ်းကြောင်းတွေဖွင့်နေလို့ပြုတ်နေရပြီးတော့ဖွင့်နေလို့ကြားရပေါ့လို့ပြောတော့ဘာမှကိုတွားနေရတယ်ဘာကြောင့်စောင့်ကြည့်နေတဲ့အချိန်တွေပေါ့အလုံးလုံးကဒီကုန်ကားတွေဆင်းဖို့ဟာကိုစုံစမ်းနေတော့ဒါနဲ့တော့ရတယ်မရဘူးဆိုတာလေစာတေဝင်နေမရှိဘူးလေပိတ်ထားတယ်တေဝင်ပိတ်ထားတယ်ဟောတာသူတို့တားနေတယ်ဆောက်ရတော့ရတယ်ဆိုတော့ပုံရဆိုတော့ကျိုးခက်တယ်ပေါ့ဟဲ့ဟိုဒိုးလေးတော့စောင့်ကြည့်နေပါပဲဟောအခုကမှစစ်တွေကိုသွားဖို့တော့လမ်းကြောင်းတွေစုံစမ်းနေတယ်ပေါ့အဲ့တော့ဖွင့်နေလို့ပြောတယ်ပေါ့ဟောကုရတီကစစ်တွေကဝင်တိုင်းကိုစပားချက်လာတယ်ရတော့မရှိသလောက်ဖြစ်နေတော့လဲပုံသွားတော့ပါပဲဒီခိုင်မီနယ်မှာတပ်မတော်နဲ့အေအေကြားတိုက်ပွဲတွေကြောင့်ကုန်းစည်စစ်စစ်မှုတွေပြတ်တောက်ခဲ့ရပြီးကုန်းစည်တွေပြက်လက်မှုနဲ့ကြုံတွေ့ခဲ့ရကြ။အဲ့ဒီနောက်ကုန်းစိန်နှောင်းတွေကလည်းမြစ်တက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။